အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခေါက်တော့မုံကျွဲတဲ့ကိုအလွဲတကူလေးလုပ်တဲ့လုံနည်းလေးပါအီလေးနဲ့တော်တော်လေးကိုစားလို့ကောင်းပါတယ်နော်ဒီလုံနည်းလေးကတော့ထုံးရည်ကြီးထည့်ဆရာမလို့ပဲနဲ့အလွဲတကူလေးလုပ်တဲ့လုံနည်းလေးပါကဲကျမရဲ့လုံနည်းလေးကိုကြည့်ကြရအောင်ပထမအဦးဆုံးထငက်6လုံးကိုတဲဦးထဲမှာထည့်ထားမယ်ရေနွေးကိုတလီတာလောက်ရှိတဲ့ရေနွေးကိုလောင်းထည့်မယ်ပြီးရင်မြင်ဆန်ဆန်လေးဖြစ်သွားအောင်လို့ကျွန်မကြိုထားလိုက်မယ်အခုကျွန်မသုံးနေတဲ့ထငက်6လုံးစာကတော့အချိန်နဲ့ဆိုရင်20တာလောက်ရှိပါတယ်တကယ်လို့မြကိုကချွတ်ချွလေးကြက်ရင်တော့တကြားပဲဖြစ်ဖြစ်ထငက်ပဲဖြစ်ဖြစ်ပြန်ပြီးတော့ထပ်ထည့်လို့ရပါတယ်နော်ဒီထငက်လေးတွေအားလုံးအရေးပြောသွားပြီဆိုရင်အေးခံထားပါမယ်ထငက်လေးတွေအေးခါနေတဲ့တော့တွင်းမှာဒီပန်းလေးကိုစီတုပ်ထားပါမယ်မုတ်သားလေးတွေထည့်တဲ့ခါကျတော့ကတ်မသွားအောင်လုပ်ပါနော်ဒီခွက်ထဲမှာစကားလေးနဲ့စောစောကအေးခံထားတဲ့ထငက်ရည်လေးတွေကိုအရေးစစ်ထားပါမယ်အခုလိုမျိုးစစ်ထားလိုက်တော့ထငက်ရည်လေးတွေကတန့်ကလေးရှိနေပါတယ်အားလုံးအစင်သင့်ဖြစ်နေပါပြီဒီပြောင်းကော်မုတ်ကိုကျွန်မသုံးထားပါတယ်ပြောင်းကော်မုတ်ကိုတော့နှုစီဘူးတပူးစာကိုအသုံးပြုထားပါတယ်ဒီပြောင်းကော်မုတ်ထဲမှာကျွန်မစားအနေငယ်ထည့်ထားမယ်စိမ့်လေးဖြစ်သွားအောင်လုပ်ပါပြီးရင်စောစောကထငက်ရည်လေးတွေကိုလောင်းထည့်ပါမယ်နည်းချင်းစီဒီလိုမျိုးလောင်းထည့်မယ်ပြီးရင်မွေထားပါမယ်ဒီထဲမှာထငက်ရည်ကိုတော့တလီတာလောက်ထားပါတယ်နော်တကယ်လို့များမုတ်သားလေးတွေကပြစ်လေးဆိုရင်တော့ရေကိုထပ်ထည့်ပေးလို့ရပါတယ်အခုလိုအနေထားလေးကတော့အနေတော်လေးပါနော်ဒါလေးကိုမီးပူပေါ်မှာတင်ထားပြီးတော့အစစ်မပြဲမွေထားမယ်မီးကိုတော့အလဲလက်မှာကျမထားပါတယ်မုတ်သားလေးတွေကတဖြည်းဖြည်းနဲ့အထက်ကနေပြစ်လာပါတယ်နော်အစစ်မပြဲကျမမွေထားပါမယ်မိနစ်20လောက်ဆိုရင်တော့မုတ်သားလေးတွေကပိုပြီးတော့ပျော့ပြောင်းလာပါတယ်နော်ဒီလိုအနေထားလေးရှိနေပါတယ်ဆက်လက်ပြီးတော့ကျမမွေထားပါမယ်အခုလိုအနေထားလေးတဖြည်းဖြည်းနဲ့ပြစ်လာမယ်ဒီလိုအနေထားလေးဆိုရင်တော့အနေတော်လေးရှိနေပါပြီဒါလေးကိုမီးပူပေါ်မှာချထားပြီးတော့စောစောကစီတုပ်ထားတဲ့ပန်းထဲမှာလောင်းထည့်မယ်ဒီလုံနည်းလေးကတော့တကယ်လွယ်ကူပါတယ်ထုံးရည်ကြီးလဲထည့်စရာမလိုပဲနဲ့တော်တော်လေးကိုအဆင်ပြေတဲ့နည်းလမ်းလေးပါဒါလေးကိုလေမခိုအောင်လို့ဒီလိုမျိုးလုပ်ထားမယ်ပြီးရင်အေးခံထားပါမယ်အခုဆိုရင်တော့မုတ်သားလေးတွေကအေးနေပါပြီဒီဓာတ်နဲ့အလဲကနေဖြတ်ထားမယ်ပြီးရင်ဒီနားလေးကနေဖြတ်မယ်ကဲကြည့်ပါဦးအီလေးနဲ့နော်ဒီလိုအနေထားလေးကတော့တော်တော်လေးကိုအရသာရှိတဲ့အနေထားလေးပါဒါလေးကိုဒီလိုမျိုးဘေးဆောင်လေးနဲ့ကျွန်မဖြတ်ထားပါမယ်ပြောင်းဖူးကော်မုတ်လေးနဲ့လှုပ်ထားတော့မုတ်သားလေးတွေကကြည့်ပါအောင်အီလေးနဲ့နော်ဒီလိုအနေထားလေးကတော့တကယ်အရသာရှိတဲ့မုတ်ကျဲသေးလေးပါဒါလေးကိုအပေါ်မှာအုံးဆန်လေးကိုဖြုံးထားမယ်အခုဆိုရင်တော့ချူစိမ့်အီလေးနဲ့တော်တော်လေးကိုအရသာရှိတဲ့မုတ်ကျဲသေးလေးရနေပါပြီအီလေးနဲ့တော်တော်လေးကိုစားလို့ကောင်းပါတယ်နော်တစ်ခေါက်လောက်စမ်းကြည့်စေချင်ပါတယ်အခုလိုကျမရဲ့ဗီဒီယိုလေးကိုကြည့်ပေးကြလို့ကျေးဇူးတင်ပါတယ်အားရှိသွားအောင်လဲ like share subscribe လေးတွေနဲ့လည်းအားပေးကြပါအောင်ရှင်ကျေးဇူးများကြီးတင်ပါတယ်